ှင် UK match ရဲ့ Facebook နဲ့ YouTube channel ကနေကြိုဆိုပါရစေ Champion ပိုင်သားများအားလုံးလည်းမြင်လာပါရှင်ကျွန်တော်ဒီနေ့အမေဖြစ်ကဏ္ဍလေးမှာဆိုလို့ရှိရင်တော့တစ်ချိန်ကမြမအမျိုးသမီးဘောလုံးလေးကိုနိုင်ငံကုန်ဆောင်ဒါစုစိတ်ကအများကြီးရယူပေးခဲ့တဲ့ကပ္ပိန်ဖြစ်တဲ့ဒါစစမ်းမော်နဲ့ပြည်စုံသွားမှာဖြစ်ပါရှင်။ကိုင်းမင်္ဂလာပါ။မင်္ဂလာပါရှင်။ဟုတ်ကဲ့ပါ။ကျတော့မတွေ့ရလဲကြာပြီ။ကျတော့လောလောဆယ်အရင်အကြောင်းကိုမပြောခင်ကိုကြီးလက်တော်ဖိုက်ဒီဖော်လုံးနဲ့ပတ်သက်ပြီးလုပ်နေတဲ့အရင်ဆုံးပြောပြပေးပါဦး။အခုလောလောဆယ်ကတော့ဟိုကဘောလုံးနဲ့ဆိုတာကပြည့်ရှိပေါ့နော်။ဟုတ်ကဲ့ဒီကကျွန်တော်တို့ဘယ်တော့အမျိုးသမီးကြီးတဲ့မှာလဲတော့မသိဘူး။ဟာလောလောဆယ်တင်ပရိတ်လုပ်တာဖြစ်နေတာနားနေတယ်။ပါနေတဲ့အချိန်တော့အခုလောလောဆယ်အဖေကဌာနအသေးလေးပေါ့ပြဿနာလူသမီးတွေမှာတော့အောက်ချုပ်ပြီးတော့ပြီးပြအောင်ပေါ့နော်မင်းမင်းလေးလုပ်အဲ့မှာပြည့်စုံလုပ်ပေးပါတယ်ဟုတ်ကဲ့ပါဆိုတော့ဒါကတော့လက်ရှိလုပ်ပေါ့ဆိုတော့ညီမတို့အခုအရင်တော့အကြောင်းလေးပြန်ပြီးသွားအောင်ပေါ့နော်ဆိုတော့ဘာလို့လဲဆိုတော့ဒါကိုကြီးကလည်းဒါတစ်ချိန်တော့ဆိုရင်ဒါမြမလက်ရွေးစင်မျိုးသမီးတင်မှာဆိုတာတိတ်တိတ်ကျဲနာမည်ကြီးစမ်းစမ်းမော်ဆိုရင်မသိရသူမရှိဆိုတော့ဒီလိုမျိုးဖြစ်ခဲ့တဲ့အတွက်ဒီအကြောင်းလေးကိုပြန်ပြီးတော့ညီမတို့အာပြန်ပြီးတော့ပြောကြမယ်ပေါ့ဆိုတော့အရင်ဆုံးစသိချင်တာပေါ့နော်ကိုကြီးကြီးမျိုးသမီးဖြစ်နေရဲ့အဲမှာပါပေါ့နော်ဒါအမျိုးသမီးအားကစားသမားဆိုတာပို့ပြီးတော့လူတွေစိတ်ဝင်တာဆိုတော့ကိုကြီးဘာကြောင့်ဒီဘောလုံးကိုအစားဖြစ်သွားတာလဲအော်ဘောလုံးကလည်းပြောရကျတော့အခုကဟိုမင်းငယ်လေးတွေရယ်မင်းငယ်လေးတွေဆိုတော့ကဒီဘောလုံးတွေပါတယ်မပေါ်ခင်တည်းကဒါမှဒီယောက်ျားလေးတွေဘောလုံးကံဟိုကတော့မင်းငယ်လေးတွေဘောလုံးကံလို့ဒီဘောလုံးလုံးကံကိုယောက်တာမဟုတ်ဘူးကိုကိုယ်တိုင်ကိုကဒီရှိတ်ကိုယ်လေးကဘောလုံးလုံးကံနဲ့ဆိုင်ရှိတယ်ဒါမှလည်းယောက်ျားလေးတွေဘောလုံးကံကိုလိုက်တာအဲ့လိုကံရတဲ့မှာဒီဘောလုံးကံကြီးလေးရှိတဲ့အချိန်မှာကိုယ်လည်းတကယ်ပြေးဖို့ကတကယ်ချင်းလူလူဘောလုံးပွဲလေးရှိတယ်တိုင်းနဲ့ပြည်နယ်လေးကတော့ပေါ်ပေါ်မျိုးနဲ့ပါလေးရှိတယ်အဲ့မှာပေါ်ကဒီအရာဝီတိုင်းမှာပုံနေတဲ့ဇာတ်ပေါ့ဟုတ်အရာဝီတိုင်းဒီရေချင်မျိုးနဲ့ပေါ့ကန်ကန်တော့ကြီးရောပေါ့ဘာမှနေတာကိုဟုတ်ကဲ့အဲ့ရောကနေပြီးတော့မှနောက်မျိုးသမီးဟိုလေးတွေရှိရဲခရယောမျိုးနဲ့ဘယ်ခရယံမျိုးလေးဆော့ဖို့ဆိုတော့အဲ့လိုပဲတင်တော့ပေါ်အမှားကစားပြစ်တာအလုံးဝန္ဒနာရောဘာလုံးငယ်လေးတွေကဘာလုံးကံပြောအဲ့အသက်ဘယ်လောက်လဲအဲ့လောက်တော့အသက်က15နှစ်ကျော်ကိုကြီးနောက်ဆုံးတစ်ခုနေနေပေါ့နော်ဆိုတော့ဒါအမျိုးသမီးဘောလုံးကနေဆိုတာဒါအရင်ဖြစ်သွားဆိုရင်ဒါပို့ပြီးတော့ဟိုမိမရဲ့အနေနဲ့သဘောကျလိမ့်မယ်လို့တော့မထင်ဘူးပေါ့နော်ဆိုတော့ဒီလိုအမျိုးသမီးတယောက်ဖြစ်တဲ့အလျောက်ပေါ့ဒီဘောလုံးကစားသမားကြီးဖြစ်လာဖို့အတွက်အခုဘယ်လောက်ကြီးရုံးနေခဲ့ရလဲအမိဘရဲ့ supporting ကရောရှိတာအာဟိုတဲ့ငါးခုနှစ်ကောက်ယောက်ကချတော့ဗာမိန်းကလေးတွေကအဲ့ကလောက်ဒီလိုကတာမိန်းကလေးတွေဒီအဲ့ဒီယောက်ျားလေးနဲ့ရင်မှန်တမ်းပြီးတော့လုပ်တဲ့အထုပ်ဒီဘောလုံးတို့ဘာလို့ကန်တာလို့ဆိုတာပုံဝေးတာဟုတ်ဟုတ်ဟုတ်ဆိုတော့ဒါမိဘတွေကလည်းဒါတွေကယောက်ျားလေးတွေလုပ်တဲ့လုံးမိန်းကလေးနဲ့စာကိုပြောတာဟုတ်ပါဘူးဒါမှအကူကချတော့အဲ့တော့ကဘာအဲမိန်းကလေးတယောက်ဖြစ်တော့လေဒါမှဆယ်ပဲဆိုင်ကျတော့ယောက်ျားလေးလို့ခြေလို့ရှိရတဲ့အတွက်ကြောင့်ပေါ့တာကစားရတယ်ဒါမဲ့ဒီဘောလုံးကလည်းအကူအင်ကနေပြီးတော့တော်ကြတဲ့အချိန်မှာတော့အပေနဲ့အမေကကျတော့ကျွန်တော်ရဲ့ကိုယ့်ရဲ့ကစားမှုတွေကိုခွင့်ပြုအောက်ကနေပြည့်ပြည့်နဲ့အမအကြီးဆုံးကကျတော့ဒါလိုပေါ့နော်အပါလေးကိုယ်လေးကလေးနဲ့ပေါ့နော်မိန်းကလေးကဒီလိုမျိုးယောက်ျားလေးနဲ့ဒီလိုတော့ကဲဒီလိုမျိုးတော့ကစားတဲ့အတွက်ကျတော့ကိုယ့်ရဲ့ကျတော့ကဒါမှနေတော့ကျတော့ကိုယ့်ရဲ့မိသားစုနဲ့ဒီလိုလုပ်ပြီးတော့တော့ချက်ချရတာပေါ့ကဲဒီလိုဘလုံးကြီးတော့ကံမဲ့ဆိုတဲ့အချိန်ကျတော့မတရားအနေနဲ့ဒီကမှာမလုပ်တဲ့တော့ပြဿနာမရဘူးတော့ပြောချင်တယ်တော့ခါတယ်တော့မစတာရည်မဖြစ်နိုင်ဘူးဆိုတော့အမျိုးလုံးနဲ့ပို့တော့ပြဖို့ပါမယ်ကိုကတကယ်ဝါသနာပါတယ်ဒါကိုလည်းကိုကန့်ကြည့်ချင်တယ်ဘာမင်းလေးဒီဘလုံးဘလောက်ထိရှိတယ်သုံးနိုင်တယ်ဆိုတော့ဟုတ်ကဲ့ကလေးကဆိုတော့အဲ့တော့ဒီတော့ခါတယ်အပေါ်ပြည့်တဲ့မြင်တယ်အကြိမ်ကြီးရတော့စတဲ့အပြင်နဲ့ဝင်ရတော့ဟုတ်ကဲ့ပြီ။အဲဒီကတော့ဘောလုံးကိုဒီကလည်းရွာမှာတော့ပြက်ကန်နေလို့ဆိုပြီးဒီကလည်းဝါနာပေါ့။အဲ့တော့ဝါနာပါတယ်ဆိုတော့ဒီကတော့ရေးချာ။ဟောတမီးသွားတိုင်ဆိုတာ။ဟုတ်ကဲ့ပါ။ဆိုတော့ကိုကြီးသာရွာကနေစတင်ပြီးတော့ဒီဘောလုံးသမားဘွားရောက်တာ။ဆိုတော့ပြီးတော့တိုင်းရဲ့ပြည်ပွဲတွေပြီးတော့တခြားပွဲတွေအနေနဲ့ပေါ့။အပွဲအနေနဲ့ပေါ့။နောက်ကိုကြီးစပြီးတော့ကန်ရရပါလိမ့်ဖြစ်မယ်။ပွဲနေဆိုကိုကအဲ့မှာစပြီးတော့ကုလူလာပြီးတော့ရွာမှာခေါ်တဲ့တောင်လိုက်သွားတယ်။တော့ကျွန်တော်တော့ကိုလို့ရဲ့ဒီကောကကံလေးကြီးရောပေါ့ကြွားနေမှာကွာတုံးနေတော့ပြောမှာကိုကခရံပွဲလူနဲ့ပွဲလေးကြီးဆော့ကြတာပေါ့ဟုတ်ကဲ့ကြီးကိုတန်းကြောင်းနဲ့ဆောင်းနေဆိုလို့နဲ့ဖက်ခါတိုင်းမှာတော့ကွာတုံးနေနေတာစားတယ်စားပြီးရတယ်အခုအဲ့ရနေတော့ချက်ပဲတော့လူလူမရှိရဲ့ကွာခရံလေးကိုပါသွားတယ်အဲ့ဒါလည်းတော့ပြတိုင်မှာပေါ့ပြတိုင်မှာပေါ့ပြီးခရံပွဲလေးပြတိုင်ခရံပွဲကနေမှာတဲ့ချက်ဟိုဘုရားကံဝါကောင်းလားအဲ့တော့အချိန်တော့ပွဲတွေကခရံပွဲကစားလိုက်ရက်လိုက်မျိုးနဲ့ပွဲကစားလိုက်ရက်လိုက်ပွဲနဲ့တပိတ်သေးကိုအောက်ချောက်သွားတာဖြစ်တဲ့အတွက်အဲ့ရနေပွဲကြိုင်နဲ့ပွဲကြိုင်ကံပြီးတော့တိုင်းနေပြီးတော့ပွဲရှိတယ်ဟုတ်ကဲ့ရံပေါ်မှာသွားကံမှာဆိုတော့အမအရာဝိတိုင်းဝေမှုကစားပြီးစတဲ့အတွက်ချက်ခံပြီးတော့အဲ့မှာဆက်ပြီးတော့တိုင်းနေပြီးတော့အရာဝိတိုင်းကစားပြီးလည်းခရံပေါ်လာပါ
Okay, so I don't want all the new media name, like we sub your Sarah Bureau, you can see the Bamala, the meeting of Lucky, or can I'm less or a 20 year old, and you can't be a boy, something like a whole but house on June, we are a twitching lady or cut any part. She did. I don't know, I guess, or who got from all the good you get a half an hour. For longer, but they are a bold one, who are your money, a mediator of whom or over that, or we are part of you. Okay, so your money or who are really where we are. You know, I don't want to say that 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 when you need to let you I might need a good idea to let you are accepted in my idea. I don't know who is a young woman, so I don't know. So I don't know. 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 I don
ตลอดแต่หนูก็ไปสอบเรียนอะไรพวกนี้ไปเนาะทีไรหนูก็เนี่ยไปสอบเรียนมานี่ก็วันอันนี้ก็วันเนี่ยก็ยกเรื่องไปเรื่อยๆจ้ะแล้วทีนี้ก็หนูก็เรียนไปเรื่อยๆจ้ะแล้วก็อ่ะเราก็อยากรู้สิว่าภาษาอะไรหาดีกูทำอะไรจะรู้ว่าโมงทำไมได้หนูซันซันมีดูจ้ะแล้วก็กูทำอะไรมาเอาลูกทำอะไรมาเอาลูกทำไมดีเนาะเขาจะรู้เรื่องอะไรกูทำอะไรมาเอาลูกซาเรนซาเรียอะไรใช่ไหมมาตลอดสิเนี่ยซันซันจูดูชิมูอีนอะไรดู แกบอกว่าชีวิตประจำวันนี้นะกูว่าแกเนี่ยเราเรื่องชีวิตแล้วชีวิตประจำวันนี้อะไรเนี่ยที่เราไปเรียนเนี่ยชีวิตเราเนาะก็การเราขนาดที่เราเรียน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 ที
ီးတာချီဆိုပြီးတော့ကြားလိုက်တယ်ပေါ့ဆိုတော့သူ့ကရောဘယ်လိုမျိုးဒါညီမတို့တည်ရငယ်လေးကနာမည်ကြီးကစားသမားကြီးတွေမှာလေသူတို့ဥပပါကိုချစ်ခဲ့သူ့ရဲ့ကစားပုံတွေကလည်းအရင်ကောင်းနေဆိုတော့သူ့အကြောင်းလေးကိုရောဒါကစားသမားချင်းချင်းနေမှာဘယ်လိုမျိုးမြင်မိလဲပေါ့အဲအကြောင်းကိုပေါ့ဘူးဆိုတော့ကိုလည်းဘူးချိန်ကြီးဒါကစားသမားအဲ့ဒီငါကတော့မလေးတွေရောဦးလေးရှိတဲ့ဘယ်လိုကြည့်နေမှာလဲတော့အဲ့ဆိုတော့အဲ့တုန်းကဒီမတ်တီတို့ကတော့ကျွန်တော်တို့ဒီကျွန်တော်ဟိုအချေရ15နှစ်လောက်ပဲပေါ်ရှိနေတယ်။နောက်လည်းကျွန်တော်ကိုယ့်ရဲ့အဲ့လောက်ကအဲ့ဒီအိမ်တော်လည်းရှိတယ်။ကလေးတို့လည်းကလေးပေါင်းယောက်ရှိတယ်။ယောက်ျားလည်းရှိတယ်။ဒါပေမဲ့ဒီဘလုံးလောကထဲမှာသူကဟိုကိုယ်ဒီကစားတဲ့ဖြစ်နေရတယ်လို့ဒီလိုယူရနိုင်မှာတခုညာ။ဟုတ်ကဲ့။သူရဲ့စကလေးကဘလောက်ဒီကောင်းတော့ဒီမတ်တီအချေကကိုတို့အရွယ်စားရတဲ့ဆိုတော့ကောနာကန်ရောဆိုတာဒါလည်းကုန်းလား။ဆိုရလို့တော့ဒါနဲ့ဘီနေပါရောရန်ကုန်လို့ပေါ့မဟုတ်ဘူး။ဒီမှာကြီးအခုကနေအခုလည်းဒီမှာဆက်လက်ပြီးတော့ပြင်နေပါရှင်။အားလိုက်မှုတော့ဟာလို့ဒီပေါ့။သူ့ရဲ့အားသာချက်ပေါ့နော်။ဒီအသက်လည်းရပြီးအင်အားလည်းရှိတယ်။ဒါပေမဲ့ဒီပလေယာတယောက်ကအခုအသက်မှာဆိုလည်းအကောင်းဆုံးကစားသွားတာပေါ့လို့စိုက်ကတယောက်ဖြစ်တယ်ဒါမှမဟုတ်အခုလည်းပါတယ်ဆိုတော့လုံးဝတေးချာ။ဟုတ်တယ်။အဲဒါတွေကသူ့ရဲ့အားဒီရန်ကြီးရန်ကောင်းခဲ့တဲ့အရာပေါ့နော်။အိုင်မာလေးတော့ပလီယာကြီးတယောက်ကတော့ဘာလို့ဒီမှာမရှိလဲ။ဟုတ်ကဲ့။ဟိုများကြီးဆိုတော့ပြောတော့ဘူး။ဟုတ်ကဲ့။အခုတော့စီမံမှလည်းမရှိတော့ဘူးနဲ့။အခုကတော့တန်စီရှိသွားပြီ။ဟုတ်ကဲ့။အခုကျွန်တော်တို့ဒီမြန်မာနိုင်ငံဘလုံးပတ်တော့ကအခု60ကျော်ပါ။ကျွန်တော်တို့ပြန်ယူပါတော့။ဟုတ်ကဲ့။ဒီသားမိုက်တဲ့မှာဆိုလည်းဘုရားရဲ့ဒီကနေနေဦးမီးကြောင့်လည်းပါတော့ဆိုတော့ဒါလည်းကဒီအနေမှာလေးဆိုရှင်ကိုယ်ကတော့တန်ကိုတော့မသားခဲ့တဲ့ပလီယာကြီး။ကျွန်တော်ကသားမလေးကလည်းအလုံးကောင်းနေတယ်နော်ဟုတ်ကဲ့ပါဒါဆိုလို့ရှိရင်ဒါကိုကြီးဒီလေဝေးစင်ကသားမဘွားကိုစာ95လို့ပြောပြရအောင်ဆိုတော့95ကဒီကိုကြီးကဒီလေဝေးစင်ကသားမဘွားတော်တော်ကြာ2019ထိဆိုတော့ဒါပြောမယ်ဆိုလို့တက်တန်းတော်တော်ကြာတယ်လို့ပြောပြရတယ်ပေါ့ဆိုတော့ဒီကိုကြီးလေဝေးစင်ကသားမဘွားတခြားလုံးမှာအောင်မြင်မှုလည်းအများကြီးရခဲ့တယ်။စူစိတ်ပူးချင်းစူစိတ်တွေလည်းရသူခြားတော့ဒီအတင်းနဲ့တူဟာရွှေစိတ်စူရခဲ့ပူရတာလည်းရှိရစောကိုကြီးရခဲ့တဲ့စူစိတ်တွေထဲမှာမှာအမှန်ရရစူစိတ်တွေပြီးတော့ကိုကြီးရဲ့ပွဲတွေတူတိုင်းနေပြန်ပတ်သက်ပြီးတော့ပြန်ပြောပြပါဦး။ဟောကိုကြီးရဲ့ယူတော်ရဲ့ဆိုတော့ပွဲတွေတူတွေပေါ်လိုက်မှာဟုတ်ကဲ့။ပွဲတွေတူဆိုတော့ကိုကစားစားချင်း95မှာစပြီးတော့လေးရင်းဖြစ်တယ်။အဲဒီပတ်ကနေပဲပို့သွားပြီးတော့2004ခုနှစ်မှာဘောကဒီအနေမှာဒီအဆီအချမ်းမြေရှိတော့ပြန်တယ်နော်အဲ့ရတော့ဘုဘွားရမမရရဘလုံးမဘွားပါပရမဦးဆုံးနိုင်ငံအတွက်ဆက်ကဆွေယူပေးခဲ့တဲ့အခါမှာဒီဟာဒီပရမဦးဆုံးဆွေယူပေးခဲ့တဲ့အခါမှာနော်ပြီးတော့ကိုလိုနောက်တစ်ခါအေရှင်ဟာပြီးမှလုပ်တဲ့ဟာပေါ့နော်ဟုတ်ကဲ့အဲတုန်းကလည်းအကူက2000ခေါင်မှာဆွေယူရှင်ကိုအေရှင်အနေနဲ့ပေးတဲ့ဒီရှင်မှာဘလုံးအဆီအချမ်းမြေနောက်တစ်ဆူဆွေခဲ့ပြန်ပေါ့2004ခု2000ကိုသူကတော့ဟုတ်ရဲ့ကသားမဘွားရဲ့ရှိုးလေးယူနေတယ်နော်ဟုတ်ကဲ့ကျွန်တော်ဟာရရတော့အခုဘလုံးမနဲ့ပတ်သက်ပြီးတော့ကအားရချင်ဒီပွဲအောင်ရတဲ့အားလုံးလည်းကိုယ်ပွဲခံရရတယ်ပြီးတော့ဒီအပြင်ချင်းများရှိလို့ပါလို့လည်းအများကြီးဆိုတာစီးကိန်းဆိုလို့ရှိရင်တော့ဒါမပြောတာစီးကိန်းဆိုတော့မနေ့တစ်ချိန်ဟုတ်ကဲ့မနေ့တစ်ချိန်မှာကိုယ်ကစားတဲ့ပြင်းနေဆိုလို့ရှိရင်စီးကိန်းကိုပွဲကြီးပေါင်းပြီးတော့6ပွဲ9ပွဲလောက်ကစားခဲ့ရမှာစီးကိန်းမှာတော့ဘလုံးမဘွားတာနားခဲ့ရတယ်စီးကိန်းကိုရှိနေယူပေးခဲ့ရတယ်ဒါမှဝင်းနေကြည့်ရတော့စီးကိန်းမှာတော့ကြောက်ပါတော့ဦးကြီးကကြည့်ရတော့ရခဲ့ပါဟုတ်ကဲ့ဒါတော့ဘလုံးကစားခဲ့တဲ့ပွဲမမရဲ့ကိုရဲ့ဒီအစုအနေထဲမှာဆိုလို့ရှိရင်တော့ကိုကစပြီးတော့ဘောလုံးကစားရပြင်နေတိုင်းအချိန်မှာလည်းကိုကကျိုးစားကစားတယ်ကိုကနာမည်တစ်ခုဘောလုံးကမှတယောက်ပြောင်းလုပ်ခဲ့တာဖြစ်တယ်တိုင်းတဲ့ပြည်ထဲမှာဆိုလည်းကိုကဘောကစားပြီလို့ရှိရင်အနည်းဆုံးနောက်တန်းကောင်းဆုံးဆိုလည်းကိုပဲအဲအတူကဘောလုံးကိုခဏကြည့်ရတယ်တခါကြည့်ရင်ပွဲစဉ်ချက်ကောင်းဆုံးဆိုတာရပြေးရရှိတယ်ဟုတ်ကဲ့အလိုလေးတွေဆိုလည်းကိုကရဘူးပြင်နေတိုင်းမှာဆိုကိုအရာတွေကြိုးစားပြီးမှလည်းကိုကနောက်တန်းကောင်းဆုံးဆိုပွဲစဉ်ချက်ကောင်းဆုံးဆိုအပွဲတွေမှာလည်းပွဲလုံးကမှတ်နေရကြဘူးလေပြီးတော့ဒီကြကြဆိုတဲ့အမိမှာတော့ကိုကအဲကနေမှဆက်ပြီးတော့ဒီဘုံတော့ကစက်တန်နေတဲ့ချက်ကိုက
cái này là ông chủ đi học cái đó mà cho nó giáo giáo lý lên đi đấy mình lên đấy alo anh nói mà sửa cái rồi nó là nó này cái quan này cái gì chứ đấy mà yêu còn sống yêu tôi còn muốn yêu sao nó ở đó rồi là quá nên đi sẽ đại cùng nhau về đi thầy à bố mà không luôn mà đi học bây giờ là bố tôi cũng ví dụ như anh em anh alo nên mà cùng nhau về đấy mà đi à đi à chỉ là qua là cùng nhau đi à nó là anh em đi được rồi tôi học nghề cái học nghề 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 ก็ต้องมีเวลาหน่อยนะเพราะว่าที่อาจารย์เนี่ยก็ช่วยกันได้แล้วก็พูดว่าไปมาดิอาจารย์เนี่ยก็ช่วยกันได้แล้วก็พูดว่าไปมาดิโอเคว่าชื่อนั้นก็ได้รู้นี่แหละวะเนาะอุ้ยสั้นๆหมอสิไปตัดที่สาบอยู่วะเนาะแต่ๆเนี่ยอาไปเกเรเว้ยอ่ะไปเว้ยขึ้นมาเลยเช่นน่ะอ่ะมาหมอรู้สั้นๆหมอคือเว้ยพี่บ่าวเว้ยทุกคนที่ว่าเนาะอุ้ยอุ้ยบ่าวมาแล้วไม่ใช่เก๋นะแล้วก็อุ้ยบ่าวสั้นๆหมอก็พี่เลยสรุปว่าอุ้ยว
င်းတင်းအားဖြင့်အောင်းဆောင်မှာလည်းအဲ့လိုရှိခဲ့တာ။ဒါကြောင့်တချို့ကလေးယာယီတွေလိုဖြစ်လာတယ်။ဟောရတာနဲ့အခုလိုမျိုးတွေကလည်းဒီလိုမျိုးကိုပြီးကလေးပြောသူတွေရှိခဲ့တဲ့အတွက်တကယ်ကိုဟောရတာနဲ့အပြင်ရောက်ပြီးတော့မှအချင်းပေါ်တဲ့ကလေးယာယီတွေအောင်းများရှိရတာ။ဘို့ဘာလို့ဒီရလဲဆိုတော့ကျွန်တော်ကအလုံးကစားလို့ရှိလို့ရှိရင်ငွေနဲ့ကိုယ့်ကိုပေါင်းလို့ရတယ်။တခါလေးကျပြည့်တဲ့ဆိုတာအပေးလို့ဆိုတာနာမည်တခုကြီးနဲ့ဘလုံးကနဲ့ဝင်သွားပြီးတော့မှအဟိုနာမည်ကအဲဒီစားတဲ့နာမည်လို့ဘူးကတော့တနင်္လာနေ့ကတော့ဘူးကတော့အဲဒီနာမည်ကဘူးမှမဖြစ်ဘူးဒီနာမည်ကဟောတာကအခုမှမစားခဲ့တာဆိုအဲဒါမျိုးတွေပေါ့။နောက်တန်းမှာတော့ကျွန်တော်ရှိလဲကိုစားတဲ့လူတွေကတော့ဒီပြတ်ချောတာတူတူတက်တဲ့ဝင်လို့တော့ဘူး။လူတွေကမပြီးမှသူလဲအင်းနန္ဒာနိုင်လို့ဒီကတော့ဒီကတော့လူတွေစားခဲ့တဲ့ဟာကမှန်တော့လေအလုံးစုံကိုကျန်းမာမှုကဟိုပြည်လာရတဲ့ဟိုဒူရီရဲ့ပြည်သူဆိုတာစားနေတဲ့အချိန်မှာတခါကျပြေးသက်ကကြည့်တယ်ကြည့်ရချိန်မှာကိုယ့်ရဲ့ကိုယ်စားအားလုံးကိုပြောင်းနေတဲ့အားဖြင့်ဒီတော့ဒါလေးတွေနည်းနည်းအများတော့မရဘူးဒီတော့ကျန်းမာမှုကဖြစ်တာအလုံးစုံဟိုတော့အားလုံးတွေကိုပြည်တဲ့အချိန်မှာလည်းအခုလိုပြည်လာတယ်မရှိဘူးဟုတ်ကဲ့ပါဆိုတော့ကိုယ့်ဒီ2019မှာစားသမားဘဝနားသွားရဲ့ဆိုပြီးရတယ်ဘောဆိုတော့ကိုယ့်ဒီလေဝိစင်ကာလတွေမှာလည်းဒါအောင်မြင်မှုအများကြီးရခဲ့တယ်ဆိုတော့ကိုယ့်ဒီကစားသမားဘဝနားသွားတဲ့အချိန်မှာနီးပြလုပ်တယ်ဆိုတော့နီးပြဘက်ဝင်တဲ့ခါမှာကိုယ့်ရဲ့နီးပြဘဝအခုလက်ရှိချိန်ထိလည်းဒါနီးပြလုပ်တယ်ခိုင်ခိုင်နေလည်းလုပ်တယ်ဆိုတော့ဒီဟာကာလတခြားမှာပေါ့အခုရဲ့ဖြတ်တန်းတဲ့နီးပြဘဝနဲ့ပတ်သက်ပြီးတော့ဒီမှာညပြချက်ပါနီးပြဘဝနဲ့ဖြတ်တန်းမှုဆိုတော့ကဟိုကစောကြီးတော့ဟိုလေဝိစင်မှာနေနေတဲ့အချိန်ပေါ့နော်သူကကျွန်တော်နီးပြလုပ်လို့ဆိုတော့ပြင်းနေနေပါတယ်အဲ့ဒါအဲ့တော့ဘာလို့နိုင်စင်နေတဲ့အောင်ကွာအစီအလံစင်ကိုလည်းဘလုံးမကွာမှာပဲတာအဲ့ဒါနောက်ပြီးတော့ဘလုံးမကွာနားတဲ့ခါမှာပြင်းနေစတော့ထိုက်တယ်ဆက်ပြီးတော့အခုလုံးလုံးစီတော့အဲပြင်းနေပြီးတော့ပို့ပါတယ်နော်အောင်လာပြီးတော့ဘလုံးကနေနားတဲ့ချိန်ချတော့ဘလုံးကိုကျုပ်ကဒီမှာအဲနားသွားတဲ့ဗလာမရေမမဒီလိုက်စီရှိတယ်လက်ရှိအငွေသေးလေးတွေပေါ့နော်ဆိုတော့အခုကျွန်တော်တို့အဲ session နဲ့ဟောဝိုင်းမှာဟိုရေးပြဆိုတက်တယ်ပေါ့နော်ဆက်ချင်လို့ဒီနေ့တင်နေမှာဒီကစားအဲ့တော့အတူတူတွဲလို့ဟိုဆက်လို့ရမလို့ဆွဲလို့ပေါ့အဲ့မှာကျွန်တော်ရှင်လည်းအောင်မြင်မှုမြင်တဲ့ဆရာကကိုအားလို့ခြေစပွဲဟိုကအဲ့လေးတွေယူနေလို့ဒီလိုမျိုးကိုပွားခဲ့တယ်နော်ဆက်ပြီးဆိုတော့တတိယအဲ့ဒုတိယပညာကရရှိတာဆက်ဖို့မှာနောက်ပိုင်းဆက်ဖို့ကနေဒီမှာအမျိုးသမီးကြီးတွေပေါ့အဲ့ကကြီးတွေလည်းဒီနေ့ဒီကနေ့နေ့စလေးမှာပါရောကွာလည်းဒီတော့မိကနေပါနော်အဲ့မှာကျွန်တော်ကဒီကစားသမားတော့အစ်ကိုကလေးတွေနဲ့ကိုရဲ့နီးရဟိုကမှာဆူရီယောကတော့နာမည်ဖိုင်နယ်မှာပြည်ရရတာတော့အားရရဲ့ပြီးတော့အခုလက်ရှိဌာနမှာဆိုလို့ရှိရင်အခုဌာနမှာဆိုလို့ရှိရင်ကဘုသူကိုရေလို့ရတယ်။မိန်းနာနာမှာဆိုမိပြလည်းလက်ရှိပြည်သားတွေမိပြကြည့်နေတဲ့ဒီတိုင်းမျိုးနဲ့အသေးကိုလုပ်ရတာပေါ့နော်။အဲ့မှာလည်းဒီမှာဆိုဝိမန်လေးပြန်တော့ဒီမှာတော့မောင်မျိုးမရပါနဲ့။ပြီးခဲ့တဲ့ဝိဌာနဟိုအသက်25နှစ်အောင်မဟုတ်ဘူးကဘုသူကဒီနေနဲ့ရှူစေးရတာရှိတယ်နော်။ဆိုတော့ဒီနောက်ပိုင်းဒီကတယောက်အနေနဲ့ဖြတ်သန်းနေတာတော့ဒီပွဲလေးတွေကအားလို့ရှိတယ်ဟုတ်ကဲ့ပါဆိုတော့ကိုကြီးဒီနီးပြဘွားနဲ့ကစားသမားဘွားပေါ့နော်တခုရွေးချယ်ပေးပါဆိုကိုကြီးဘွားမှာပျော်ရွှင်တဲ့ life ပဲ life ဖြစ်တယ်ပေါ်ရှင်လိုက်ကကစားမလို့ရေးရမာလေးရေပေါ်ရှင်လိုက်ကိုပြောရဆိုတော့ကောဘလုံးလုံးလိုက်ကိုပြောတာဟုတ်ကဲ့လဲဆိုတော့ဘလုံးလုံးဘွားကဘလုံးလုံးဆိုတော့လည်းဟုတ်ကဲ့နီးပြဖြစ်သွားတဲ့အချိန်မှာတော့မလို့လက်တာလို့ပြောတယ်သူကတိုင်ချင်းနဲ့လုံးဆောင်တာလည်းမတူဘူးမတူဘူးဘလုံးလုံးကကြတော့နီးပြဆရာကနေမှ
ကိုကစားတဲ့ပုံစံကိုကြည့်ပြီးမှမင်းတို့ဘယ်လိုလေးသွားဘယ်လိုလေးလောက်ခိုင်းကြရတယ်ကစားမမနေတာဘယ်လိုလဲဘယ်လိုလေးရှိနေကွာဆိုတော့သင်ကြားမှုနဲ့ကိုယ်လေးကိုလုပ်ပေးတာအဲ့တော့ကိုကတော့ကိုယ်မှရှိတဲ့အတိုင်းကိုကစားတယ်အဲဒီဆရာတော်ရတဲ့ကိုယ်လေးကသွားတော့လည်းမှာပုံစံကပြည့်တဲ့အပိအဲဒီလိုပေါ့ဆိုတော့အဲ့ဒီရင်ကတော့အရန်ကိုကိုယ့်ရဲ့အခြေချရာထူးတယ်ဆိုတော့အခုကတော့အသက်ပန်းချရာဖြစ်မယ်ကိုယ်ကလုံးနားလိုက်ရဲ့အဲနီးပါးတယောက်မှရှိဖို့အဲ့ဒီလေတရားရည်ရည်ရတော့ဒီပြဆိုတာအမှပို့ပြီးတော့ကောင်းနေအများကြီးတော့ဆရာလည်းမြင်လည်းမရှိတဲ့ကစားမလို့အမှားတော့မရဘူးဒီပြဆိုတာအမှအမှားတယ်ခင်ဗျာဒီပြဒီကစားမရှိမှဒီခါတော့ဆံပြရောဖြစ်ရမယ်ကစားမဆိုတော့တစ်ခါတည်းကြားလို့ဆိုမဲမတဲ့လို့ပို့လို့နေတယ်ဆိုတော့ကစားမမလို့ပေးလို့ရပြီဟုတ်ကဲ့ဒီပြဆိုတာအမှလည်းမျိုးလေးတွေကလည်းလို့လို့မရဘူးခါပြီးတော့ဂိမ်းထဲမှာဆိုလည်းဘယ်လိုပဲတော့ပို့တတ်တယ်ဘယ်နဲ့မှကစားတာဒီဘောလုံးမှဒီလို့လည်းကောစားခါရောက်ဒီပြပြောတဲ့ဟာကိုလိုက်လို့တယ်လည်းရှိမှမလို့တာရှိမှအဲ့တော့လွတ်လပ်တယ်ဟုတ်ကဲ့လာမရမိဘဆိုတဲ့အမေကတော့ကိုယ်စောက်ပြီးတော့ထတော့တယ်ဆိုတာအစဒီကလေးကဘာလို့ဒီလိုပြောရတယ်ကလေးကဒီလိုကြတော့ဒီကလေးကမပြောတယ်ငါခါကြကလေးဆိုတော့စိတ်ဆိုးတဲ့ကလေးရှိတယ်စိတ်ကောက်တဲ့ကလေးမျိုးရှိစားသမားတွေလည်းလေးလာအဲ့တော့ဖြစ်တယ်လို့ဟိုဇာမောဘောကလူတို့တွေသွားတယ်ပြီးတော့လည်းမရပြန်ဟုတ်ကဲ့ဒါလည်းလေမိဘဆက်ပြောင်းဖြစ်လာတဲ့ချိန်မှာကျင်းကျော်လေးရပြီးလောက်ရတဲ့ခါလေးနဲ့ဇာသမားဆိုတာကဘလုံးတိုင်လုံးကကိုယ်နဲ့နော်လည်းလာတာပါတော့ဒီကအဲ့လိုပါတယ်ဟုတ်ကဲ့ပါဒါဆိုလို့ရှိရင်ဘိုးယူကတော့ထပ်ပြီးမိကျင်လာကိုရက်ဒါနီးနီးပြဘွားနဲ့ကစားသမားသူကစားသမားကိုပြောရတော့ဆိုတော့နီးပြဘွားကမှကိုရီးခုဆိုလို့ရှိရင်လည်းဒါတော်တော်လေးအမျိုးသမီးကစားသမားကြီးကိုင်ရွက်ခဲ့ပြီးဆိုတော့ရှေ့ဆက်အလားအလာရှိမဲ့ကစားသမားကြီးတွေ့မိတာပြီးတော့ဘုသူတွေဖြစ်လာတယ်ပေါ့ပြီးတော့နောက်တစ်ခုကကြတော့ကိုရီးတို့ဖြစ်တော့ကဒီကစားသမားနဲ့ကိုလက်ရှိကစားနေတဲ့ကစားသမားကြီးခိုင်းသွားချသွားတယ်အဲ့ဆိုတော့ဟိုမိကောင်းတို့ကလည်းအရင်ဆုံးကိုကြီးတို့ကလည်းကိုဖေပေါ်ချတဲ့ဟာလေးကိုပြောကြတော့ဆိုတော့ငါကွာချလဲဆိုတော့ကိုတို့ခေတုံးကကျတော့ဟိုဘောလုံးသမားတွေကကိုတို့မှာအဲ့ကိုတို့ခေတုံးကတော့ပုံနေမှာလည်းပါလို့ရှိရှိလေကိုတို့ကကျတော့ဟိုဘောလုံးမျိုးပဲအာရုံဆိုင်တယ်နောက်ပြီးတော့ဂျန်နဲ့ဒီဘဝင်းကြီးကပြောတဲ့စကားတွေကလည်းဆိုတော့လည်းကိုတို့မှာမရှိဘူးဟုတ်တော့ဒီကနေလေးတွေပြောဆိုပြရတာကကိုတို့ကလည်းရဲ့နားရကိုချရပါကွာဟုတ်ကဲ့ဆိုတော့ကိုတို့ခေတုံးကဒီတစ်ခုပဲပြောရတာဖြစ်တယ်ဒီကဆရာကအဲ့နားကိုလုပ်တယ်ပြီးလို့ရှိလို့ရှိရင်ကိုနားမရှိမှနားတယ်ပြီးတော့ဒီပံမိုးမှုတွေဆူရရှိမှုတွေကအစားတော့အရင်ကကိုနဲ့မတူဘူးပေါ့ဟုတ်ကဲ့တော့ဆိုတော့ဒီတော့လည်းပဲကိုအရပ်ပိုင်းကိုနည်းနည်းနဲ့ဟောက်ဒီဟိုက်တယ်ပြီအဲ့လိုဘောရတယ်နဲ့ရှင်တော့ဖြတ်ကန်းသေးရတာအတော့ပလေယာတွေကတော့ဆော့ဆရာပြုလို့ပေါ့အုံးနေမရှိဘူးဒီကဝန်ကြီးတွေမရှိတာဖြစ်တဲ့ဆက်ပြောဆိုင်ရတဲ့ဘောလုံးတစ်ခုပဲအာရုံဆိုင်တယ်အတော်လုံးအမေမျိုးပဲသူကစဉ်းစားတယ်အဲ့တော့ဘယ်လိုမျိုးသွားမလဲဘယ်လိုမျိုးတင်လိုက်ကြမလဲဆိုတာအမေတွေပဲတိုက်မယ်ပြီးတော့ဒီလူတွေတွေနဲ့အော်မီကနေဆိုတော့ထိုင်နေတော့နော်ဆက်ပြီးအဲ့တော့ဘယ်လိုပဲဖြစ်ကောင်းလားအတော်မျိုးစိတ်ပါလာမှုရှိတယ်အာရုံစူးစမ်းမှုကြတယ်ဘယ်လိုရှိတယ်နော်ဟုတ်ကဲ့ဒီတော့ဝန်ကစားသမားလေးတွေကကျတော့ဘယ်လိုမျိုးဖြစ်ဖို့ဒီပေါ်လာတယ် line နေတော့ကြာနေအားရဘလုံးနဲ့ပတ်သက်တဲ့အားတွေတိုက်ရိုက်ကစားသမားတူကြီးကိုပြောတာရှိတယ်တိုက်ရိုက်အသေးကိုပြောပြတဲ့အားတွေရှိတာဟုတ်ကဲ့ဒါမျိုးလေးတွေမှာသူ player တွေကျတော့လည်းနားလည်းခုနကသူ player ကျတော့လည်းပြောတာဆက်ပိုင်းဆိုင်ရာလေးဖြစ်တာပြီးတော့ဒီဒူးသားအဖူးမှုတိုင်းမှာဆိုရင်လည်းဟိုအခုတော့ဘိုင်းကလေးတွေကဟိုကွင်းထဲမှာနေပြတဲ့ခိုင်းတဲ့တိုင်းလောက်တယ်ပြီးလို့ရှိရှိကျန်တဲ့အချိန်လေးတွေမှာဘိုင်းဆက်ဖို့သူ့ရဲ့ခိုင်းယူချက်အားလားကြည့်ဒီလေနည်းနည်းလေးအရင်ကလူတွေကအရန်ခွာတာခွာတယ်လို့ရှိတယ်ဆိုတော့ဘလို့ကအရင်ကဆိုတာကဘလို့မှလုံးမတကယ်ကိုကြည့်နေတယ်ဒီကလေးတွေမှာလည်းသူမရှိဘူးလားဆိုတော့ဘလို့သမားတိုင်းကြီးကစားမယ်တစ်ဖက်သေးနဲ့တွေ့လို့မလို့ဆိုတော့လူတိုင်းမှာရှိကြတယ်ဒါပေမဲ့ဘုရောပါကလေးတွေကရှိလို့ရှိတယ်ဒါပေမဲ့အာစိတ်ပါဝင်စားမှုရှိလို့ရှိတယ်ဒါပေမဲ့အနေနဲ့လုံးတဲ့ချိန်လေးတွေမှာတခါကျရေရွက်ရအရန်ဟိုပြောပြရတဲ့ဟာမျိုးလေးတွေပေါ့နော်တူချင်းရဲ့သူသားအဖေကိုပုံပုံကိုလုံးဝမဟာမျိုးလေးတွေမှာဆိုရင်လည်းပြောရတဲ့ဟာမျိုးလေးရှိတယ်ခါကျတော့ဘုရောကိုလေ့ကျင့်ပြီးတော့ကိုယ့်အတွက်ကျန်းမာမှုတွေကိုပြန်မှရှာပါတယ်ဟုတ်ကဲ့မဟုတ်ဘူးတော့ဘာလို့ဒီလူကြီးကဟိုလေကြီးတွေဆိုလည်းပွဲရည်ကပြတ်တယ်နောက်ပြီးတော့အမျိုးသမီးတွေမှာတော့လေးစိတ်တစ်ခုနိုင်လို့ဆိုတော့အင်းနေရှာတယ်ပါတော့ဆောက်ဒါတော့ဘုရားရှိကအမျိုးသမီးတွေပေါ်ကြည့်မဲ့လို့ဆိုလို့ရှိရင်နောက်ကဒီကစားသမားတွေပဲပြန်ပေါ်ဒီကစားသမားတွေပဲပြန်လို့လုပ်နေရတာဆိုတော့တချို့ပြည်ရာတွေကြတော့လည်းတို့ကဒီကျန်းမာရှိတယ်အခုဆိုနိုင်ငံထက်ကလည်းဒီမှာဆိုကျွန်တော်ကိုယ်ကလည်းဝမ်းမြောက်လို့ရှိတာအခုလိုထင်ပါလားတော့လည်းကျေးဇူးတော်ပါလို့စားတယ်။ဟုတ်ကဲ့အဲ့ဒီကကျွန်တော်တို့ဝင်နေလို့ဆိုတာကတကယ်လို့လေးစားမှလည်းနာမည်ရှိတဲ့ပုံစံကိုလူကိုယ်တိုင်လည်းသွားသိနေတာဖြစ်တယ်။အဲ့လိုသိနေတဲ့ပုံစံကိုလေ့ကျင့်ပြီးပြောရချင်တယ်။ကျန်တဲ့ပလေယာလေးတွေကတော့ခန္ဓာပေါ်တွေပေါ်ကဘာဖြစ်လို့ပြောရလဲ။တို့ပြောရချင်တယ်ကတော့အတ္တမလေးတွေကိုပြောရချင်တာ။တချို့လုံးလာတဲ့လူတွေကလည်းဟုတ်ကဲ့အလိုလေးတွေကတော့ဇာမလေးတွေရဲ့
ăn cái thứ gì đó cái nào mà đi đi học nhiều học nhiều rồi sau đó người ta muốn mua bán cho là cái nào bán cho cái giá của người mua mà xung chiếu được bán được thì mình xung chiếu được giá này mình có được thì đó là cái giá bán là rồi đó cho nên mình muốn đi qua cái bàn đá cũ thì nhà này có một nhà đấy cái kia này là nhà cũ mình mà có vài cái hàng xịn rồi đó nhà này là cũng là cũng là nhà này là cái ハナリリブナでハナヤレハリネブのパジャ。で、ちょっとで、ラマリア。で、ここでチャリダーをとめてるし、で、じゃあ、カメゴンね、リアルのアメリカのね、で、チャトゥダーのね、じゃあ、そう。で、見せてる。あ、そうか。そういうね、なんかそう思うの。こう、ディラシクザーとマリオ、こういうザーとマハンディオにね、あ、そうまんざがべてて、マンジェナベシエチョロシーで、こういう呼びが。 嗯，周末这个马甲呢，是拉罗，我说不是，我们买一双米的，看到吗？啊，不然呢，买马的是拉罗，我这个呢，我这个呢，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 这个
တော့ဒီနေရာကိုခေါ်ပါမယ်လို့နော်။ဒါမျိုးလေးကိုသိချင်တယ်ပြီးတော့ကိုလို့ဒီလက်ရှိအော်မားလေးကိုလည်းအဲမှာဆိုရင်ကိုတက်လာတဲ့ကားမလေးတော့အဲ့ဒါတော့ရောအမြဲတမ်းကြိုးစားနေကြိုးတက်မှပြည့်။အဲ့ဒါမှအဲ့ပေါ်မှာပို့ပြီးတော့ကြိုးစားလို့ပြီးတော့ဖြစ်သွားနိုင်တဲ့ပြည့်ရတယ်ဆိုတော့ problem ရှိပါဘူး။ရှိရဆိုရှင်ဆက်ဆက်ပေါ်တော့ဒါကအခြေသွားနေတယ်ပြီးတော့အများဆုံးကျွန်တော်ပါလို့ဆောင်းရည်လို့အဲ့ဒါဆိုင်ကတယောက်အနေနဲ့တကယ်သွားမယ်ဆိုရနိုင်တယ်။ဟုတ်တယ်။အဲ့ဒါလည်းမှပြည့်လို့ထပ်တဲ့ဝင်လို့ထပ်ဖို့မဖြစ်မှာ။အဲ့တော့ဒီလက်ရှိလူစုမှာပဲပနာမပါရဝန်းဝင်းလို့ပြည့်နေတာ။အဲ့ဒါလေးတွေကလက်ရှိသွားနိုင်တဲ့ကလေးလေးတွေနောက်တန်းမှာတို့ရှင်လည်းဒါပြည်ပြည်ဝင်လို့မလို့ရှင်လာတော့ပြည်တယ်လည်းပြည်ပြီးသားအဲဒီတွေရှင်လာလို့ဇေယျမှာဝင်ပါဒီတဲ့ကလေးတွေသွားမယ်တက်ဆောင်ရှင်ပါအဲတို့တွေဆိုလည်းဒီနောက်တန်းကစားမတရားတော့ဖြစ်လာနိုင်တယ်ဖြစ်သွားနိုင်တယ်ဒီကမှာဆိုတာမျိုးရှင်လာနောက်မျိုးဆက်ကလေးမှာတို့ဘယ်ရင်းရပြတ်တဲ့ကလေးတွေဆိုတာအင်းအတွက်ပုံပြီးတော့တို့လုပ်ဖို့ဆိုတော့ခြေသွေးကိုယူနိုင်တယ်ဒါလေးတော့နောက်တန်းကစားမတွေအရင်ကတော့ဟုတ်ကဲ့ကိုလိုတာတကယ်ကိုကျူလာလို့ပြောမှဆိုဖြစ်တာဟုတ်ကိုလိုတဲ့မှာဆိုလည်းမိသားစုလေးဟုတ်ပြီဆိုတော့အနေနဲ့အရင်ကတက်လာတဲ့အကြီးမှလေးဆက်လာတယ်ဟိုဌာနမှာဆိုလည်းအကောင်းဆုံးကိုစားခဲ့တယ်ဟုတ်ကဲ့ဒါလေးတွေကနိုင်ငံအတွက်အချိန်ချင်းမှာတကယ်ကိုအကောင်းဆုံးအလျာလေးတွေမြန်မာနိုင်ငံရဲ့အူဆောင်ရမယ့်အလျာလေးတွေဒီလေးတွေကိုပါပြနေကျန်တဲ့ပြည်ရလေးတွေကလည်းဒီကစားသမားလေးတွေကိုလည်းဒီနာမည်ကိုလည်းပြောလဲဒီဇိုင်းနဲ့ပြောချင်တယ်မဆိုတော့မြန်မာနိုင်ငံရဲ့လူမျိုးကြီးတွေအတွက်ကနောက်မျိုးဆက်တွေရနောက်တဲ့ကစားမယ့်ခရီးတွေနဲ့ကိုယ်နော်လေးနေတဲ့အဲ့ဒီလိုပဲဆိုတော့ခါလေးကတော့အများကြီးဖြစ်လာတယ်လူတွေပြီးတော့ပေါ့နော်ဟုတ်ပါလားအခုလိုဒါအချိန်ပေးပြီးတော့ပြည့်စုံတော့ဖြေချပေးရကိုယူကျေးဇူးများရပါမယ်ရှင်ကျေးဇူးတင်ပါတယ်ညီမလေး